ဇေနိုင်သည့်ကြံခိုင်ကြီးမသောဝရိယတော်ဒီဘုသောပါယတဗုံတော်ဘုံတော်၆ပါးနှင့်ပြည့်စုံတော်မူသောမြတ်စွာဘုရား။အိမဘုပ္ပဝါပံမျိုးစုံတို့ဖြင့်ဒီမနိဗ္ဗာန်ကိုရည်မှန်း၍ပူဇော်မှစက္ကလူတံပူဇော်ပါကုန်၏။အရှင်မြတ်ဘုရား။ယနေ့ယခုစက္ကလူတံပူဇော်ရသောအကျိုးအားကြောင့် ဖရာတပည့်တော်တပည့်တော်မှအပေါင်းတို့သည်ပဋိသန္ဓေနေခြင်းဆေရဲ့ဦးခြင်းဆေရဲ့နာခြင်းဆေရဲ့သေခြင်းဆေရဲ့ပေါင်းတို့၏ကိဉ္ယကုံယာငြိမ်းရာဖြစ်သောနိဗ္ဗာန်ရွှေပြီးမြတ်သူဝိဘဝတူတူနှင့်ရလွယ်ရောက်လွယ်ကြင်ကြံကြိုးစားအားထုတ်နိုင်ကြကုန်သောအမျိုးကောင်းသားယရနာအမျိုးကောင်းသမီးယရနာများဖြစ်ရပါလူ၏အရှင်မြတ်ဖရာ။ ဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာသံဃာအမျက်ဆုံးယရနာယရနာသုံးပါးဥထိပ်ထား၍သီလဂုံတမာတိဂုံပညာဂုံဓမ္မဂုံတို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှိခိုးဘူဇောဖူးမြောမှလျော့ကရောကြရအောင်ခမညာဩကာသ ဩကာသဩကာသဩကာသကာယကံဝစီကံမနောကံသဗ္ဗဒေါသခသိန်သောအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖရာယရနာ တရားယရနာသံဃာယရနာယရနာမြတ်သုံးပါးတို့ကိုအယူအသေးအလေးအမြတ်လက်ဆုံးမူ၍ရှိခိုးဘူဇောဖူးမြောမှလျော့ကရောပါဤအရှင်ဘုရား။ ဖေယျမြတ်ဆုံးယရနာတရားမြတ်ဆုံးယရနာသံဃာမြတ်ဆုံးယရနာယရနာမြတ်သုံးပါးတို့အားရှုသိမြတ်တို့လက်ဆုံးမူ၍ရှိခိုးပူဇော်ဖူးမြောမှလျော့ကရောကြသောတက္ကိစ္ဆာကာရဝပနာမကုသိုလ်စေရနာဖြာပြတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်းဇမ္မာခြင်းခွာဝလပြေဝခြင်းဉာဏ်ပညာတိခြင်းဆန့်ရှိသော ကောင်းကျေးဇာနာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြကုန်သည်ဖြစ်ပေဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့နှိမ်ယံဆောစွာကိုးစီးကိုးငါမျက်မှောက်ပြုလည်နိုင်ကြပါစေ။ ဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တ။
Dharanangisami, Dhamman Dharanangisami, Dhangan Dharanangisami. Dudiyambi Bodhandaranangisami, Dudiyambi Dhamandaranangisami, Dudiyambi Dhangandaranangisami. Dadiyambi Bodhandaranangisami, Dadiyambi Dhamandaranangisami, Dadiyambi Dhangandaranangisami. Tarena Kamenam Beri Bonam. Adingatamanagadam ubodhata dilandamandarugan kadawa apamadi natambadita. Dadanado ni natongaya chaseto ni kosa tegri tondoya sisete kuni. Tazamula vijo descendiye natonsa goguni nubimala nasangaya tanilani. Mani dani da yi biuni kaya yi biuni miuni. Aungchanda yuha dhamma da ya dadana sinda jaundai. Dhamma radhi ma dhamma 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 yun jaundai yi dun sin jimba bilo adi. Dhamma buza tu dhamma dhamma kanna nai. Shango miu nipemiba miya mutaiwi. Ude aumien do mumu aumita su ne. Mani miu uin tan dom yamya tan mita suru yi. Amida ta na dhamma ta na apsipsin. Hoja ato. Shema gadwa mati miya yi. Amadiya saka miya apayin taun deya di tana do. Maha gadwa sura. Ura miyaswa yi tadiya tawaka Duti nga dra ma Duti ya ma idare padu shen chichu Kandhaya re pogo tu miyame pshite Miyaswa ya re pobiro Tato si re mathe miya jita bha Ata yue aapshe Miyaswa ya ne shima gadwaru ha Padua jire suraro Madame Shindu Dija Madinambo. Dodo Yasavya Yasavya got the door, she said, Tiyome. Nido Muyadole. Shema Gadaba Matimia got the door, dear Nasay Tiyom Shidi. Matimia to Absidim. There you have in Jime Sunushino. Yes, of Yare Shima Gadwaga, the Chiyon Chinai de Luswam. Dodo, we for the good night,
ရှင်မဂတ်ဘာရဲ့ခုနှစ်ကိုမသိနိုင်သည့်အတွက်ကြောင့်ဘုသူကကြီးတယ်ဆိုတာတော့ပြောလို့မရ။ရသော်ဗျာပြိနိဗ္ဗာန်စံပြီးတဲ့နောက်မှာရသော်ဗျာရဲ့တရားဓမ္မတွေကိုပိဋကတ်သုံးသွယ်အနိကေ၅ပါးဓမ္မခန္ဓာအောင်၈တောင်း၄တောင်တဆူတစည်းဖြစ်အောင်ဆောင်ရွက်ခဲ့တဲ့ပုဂ္ဂိုလ်ဥသိကောင်းဆောင်လုပ်ပြီးဆောင်ရွက်တဲ့ပုဂ္ဂိုလ်ကရှင်မဂတ်ဘာ ရှင်မဂတ်ဘာကဥသိကောင်းဆောင်လုပ်ပြီးဝိနည်းကျမ်းကြီးကိုစီစစ်တဲ့အခါမှာတာဝန်ယူတာကရှင်ဥပါလိမထေရမြတ်ဖြစ်ပြီးတုတ်တန္တပိဋကတ်နဲ့အဘိဓမ္မာပိဋကတ်ကိုတာဝန်ယူပြီးတော့ရှင်မဂတ်ဘာမေးသမျှကိုဖြေရှင်းအတိပြုပေးတဲ့ပုဂ္ဂိုလ်ကတော့ရှင်အနန္ဒာမထေရမြတ်ဖြစ်တယ်။ ပရမတ်တန်ခါရဲ့နာမမြတ်စွာဘုရားဟောသမယတရားတော်တွေကိုတဆူတစည်းဤဖြစ်အောင်ဆောင်ရွက်ခဲ့တဲ့ပုဂ္ဂိုလ်သူဤဖြစ်လို့အလွန်လေးစားတတ်တဲ့ပုဂ္ဂိုလ်ဖြစ်ရမြတ်မကမြတ်မောက်ခေဗုဒ္ဓဘာသာဝင်သူတော်စင်တို့ရဲ့ခြေဆုရှင်တို့လည်းဆိုရမယ်ပုဂ္ဂိုလ်ကြီးပဲဖြစ်တယ်။အဲဒီကဿပမထေမြတ်ဟာတက်တော်တရား20ထီအောင်သက်ရှင်ပြီးတက်တော်ရွယ်တော်ကြီးသည့်ထီအောင် ပဲမသတင်းသုံးလို့ဆိုရာဇဂျုံမြို့ကိစ္စကုတ်တောင်မှာပဲတောင်အကြောင်းမှာသတင်းသုံးတယ်လို့သိရှိရတယ်ပေါ့လေကိစ္စကုတ်တောင်ဆိုတာရာဇဂျုံမြို့ကတောင်ငါးလုံးကတောင်ငါးလုံးဝန်းရံထားတဲ့ရာဇဂျုံမြို့ရဲ့ကိစ္စကုတ်တောင်ဟာ ဘုရားမြတ်စွာရဲ့တပည့်တော်ကတွေသရဉ်သုံးနေထိုင်ရာတောရာကျောင်းတွေနဲ့စီကားတဲ့နေရာလို့ဒီလိုဆိုမှာဖြစ်တယ်။အဲဒီကိစ္စကုတ်တောင်မှာသရဉ်သုံးရာတက်တော်ရွယ်တော်ကြီးလာသည့်ထီအောင်ကိစ္စကုတ်တောင်ပေါ်တက်လိုက်မြို့ရဲဆင်းလိုက်တယ်တောင်တက်တောင်ဆင်းလုံးနေတော့မယ်လို့ဆိုတာကို သိရတယ်ပေါ့လေအဲ့ဒါနဲ့ပတ်သက်ပြီးတော့အသက်အရွယ်ကြီးလာသည့်ထီအောင်ကိစ္စကုတ်တောင်မှာသရဉ်သုံးနေဆိုရက်တာရကဒါကိုကြည့်ရတာကိုအသက်တော်ရွယ်တော်ကြီးလာတဲ့အခါမှာတောင်တဲ့တောင်ဆင်းမလုပ်ဖဲနဲ့မြေပြင်မှာရှိတဲ့ဝေလုံးဝန်စားတဲ့ကျောင်းတွေပေါ်မှာသရဉ်သုံးမှု တခါရကမှာမြန်ဟာရှောက်ကြတယ်ရှင်ဗျာတက်တော်ကြီးပြီနေ့စဉ်နဲ့အမြတောင်းတဲ့တောင်းစင်ပင်မလှပါတယ်မြေပြင်မှာကျောင်းတွေရှိတဲ့စီသတင်းသုံးမှုရှောက်ထားတဲ့အခါမှာပြန်လဲပြောဆိုတဲ့စကားကိုအမှတ်တရအနေနဲ့ဒီမှာထည့်သွင်းထားတာဖြစ်တယ်ဒီစကားကရှင်မဂတ်ဘာဟာခေစကုတ်တောင်းမှာ တော့အကြောင်းမှာသတင်းသုံးနေဆိုတာသိခွင့်ရတယ်ပေါ့နော်ဘုရားရဲ့ပိဋကစာပေတွေမှာတဝိတယောက်ရဲ့ထုတ်ပတ်တိကိုဥစားပေးပြီးတော့ဖော်ပြတာမရှိဘူးနဲတယ်ပေါ့နောက်ဆုံးမှာမြတ်စွာဘုရားဘဝတိပင်လှင်ပိဋကတ်သုံးပုံမှာစုံစုံစိစိဖော်ပြတာမရှိဘူးဟောနာဒဇဒီနာဒဇ အဲ့ဒီလိုဟာဆက်ဆက်ပြီးတော့ယူရတာဘုရားဝင်လို့ဆိုတာဟာလည်းပဲငယ်စဉ်ကစပြီးတော့တကယ်အဖြစ်ပြက်အတိအကျအကုန်လုံးမှတ်တမ်းတင်ထားတာမဟုတ်ဘဲနဲ့မြတ်စွာဘုရားကြွားတဲ့နေရာတွေတရားဟောတဲ့နေရာတွေကိုလိုက်ပြီးတော့ဖျားဗျာနေပဲသွားတယ်ဆိုတာခြေရောက်ပြီးလိုက်မှတ်ကြရတာဖြစ်တယ်ပေါ့ ဖရာဘာတရားတွေဟောတယ်ဘယ်မှာဘာဟောတယ်ဆိုတာတွေကလည်းတချို့နေရာတွေမှာမှန်းစပြီးတော့သတ္တဝေရွယ်မှာဘယ်နှဝါမှာဆိုတာအထက်ကရာတွေရှာပွေပြီးတော့တင်ပြထားတဲ့ဝါရောစင်အနေထားတော့ပဲကြည့်ပြီးတော့မြတ်စွာဘုရားရဲ့ဘဝကိုသိရှိခွင့်ရကြတာဖြစ်တယ် ရမြတ်စွာဘုရားရဲ့ဘဝတောင်စုံစုံစီစီမသိနိုင်ဘူးဆိုတော့ယန္တာရှင်မြတ်တည်းရဲ့ဘဝလည်းစုံစုံစီစီမသိနိုင်ဘူးလို့ခုခေတ်လိုထုတ်ပတ်တိတစ်ဆောင်မရှိသည့်အတွက်ကြောင့်ပြည့်စုံတဲ့
မတမ်းမှတ်ရတော့မရှိဘူးဘာကြောင့်ပြည့်စုံတဲ့မတမ်းမှတ်ရတွေမလောက်တာလဲလို့ဆိုရင်ခဏခေတ်ကလူတွေကတွေ့ကောင်းတွေ့မိကြလိမ့်မယ်တိုးတော့မြတ်စွာဘုရားလက်ထက်ကစာပေအရေးသားရှိတော့လဲစာနဲ့ရေးမှတ်တဲ့အလေးထားမရှိသေးဘူးလို့ဆိုတော့ Oral tradition transcribe lobido, Esavia, so much they are already go. Sabi, if she madantina, she do. Tajang, oral tradition, ma, topadirigo, Uza be like messoe. Esavia, so much they are already bega, Yoba, Dornancia, she debo. Behaga, yeji do. ဒုတိယရဲ့အထုပ္ပတ္တိကယေကြည်သလားသို့မဟုတ်ဆုံးမဩဝါဒတွေကယေကြည်သလားလို့စစ်ဆေးကြည့်မယ်ဆိုရင်တော့ဆုံးမဩဝါဒတွေကပို့ယေကြည်တယ်ပေါ့ဆုံးမထားတဲ့ဆုံးမတရားတော်တွေမပြောက်ပြက်အောင်ထိမ့်သိမ်းဆောင်ရှောက်မှုကယေကြည်ဒါကြောင့်မို့အဲ့ဒီဆုံးမဩဝါဒတွေကိုအလေးပေးပြီးမှတ်တမ်းတင်ရသည့်အတွက်ကြောင့်အထုပ္ပတ္တိတွေမှတ်တမ်းမတင်နိုင်ဘူးလို့ပြောမယ်ဆိုရင်လည်းပြောလို့ရတယ်ပေါ
ကိစ္စကုတ်တောင်မှာဆင်းလိုက်တက်လိုက်နေတိုင်းနေတိုင်းဆွမ်းခံကြွလို့ရှင်ဒီဆွမ်းခံပြီးစားတာဖြစ်လို့မနေ့မိုးလင်းတာနဲ့ဆွမ်းခံကြရောက်တာနဲ့ကိစ္စကုတ်တောင်မှာဆင်းလာပြီဆွမ်းမှာဖုံးပြီးတဲ့အခါမှာဖုံးပြီးပြီးတဲ့အခါမှာကိစ္စကုတ်တောင်မှာပြန်တက်တယ်အဲ့ဒါလို့နဲ့နေစင်နဲ့အမြတောင်တက်တောင်ဆင်တွေ့နေရတဲ့အခါမှာ အသက်ကြီးရင်နေပြီဖြစ်လို့ရှင်ဗျာမြေပြင်မှာရှိတဲ့တတ်တောင်တတ်တာနေလို့ရတဲ့ဝေလူဝန်တို့ဇေဝကရတဲ့ဥယျာဉ်ကျောင်းတို့ကျောင်းပေါင်း၁၈ကျောင်းတိုက်ကျောင်းတိုက်ကြီးပေါင်း၁၈တိုက်ရှိတယ်ရာဇဂိုမြို့မှာမြေပြင်မှာရှိတဲ့ကျောင်းတွေမှာသရရင်၃မျိုးဆိုပြီးတော့သရရင်၃မျိုးတွေကရော တကယ်ကမရေခါယောရှောက်ကြတဲ့အခါမှာရှမဂတ်ဘမထေမြတ်ကတုံ့ပြန်ပြောကြတဲ့စကားလေးကိုမှတ်တရမှတ်သားထားတာဖြစ်တယ်။ယထာဧကေဝိဟညံတိအာရုဟန္တာသီလုဆေယံတထဗုဒ္ဓတတာယတောသမ္ပဇာနောပဋိသတ္တောအေတိပလေနပတ္ထောတောကတဗောအဘိရုဟတိ ယထာဧကေဝိဟညံတိအာရုဟန္တာသီလုဆေယံသီလုဆေယဆိုတာကြောက်တန်းနဲ့တိဆောက်ထားတဲ့ကြောက်တုံကြီးတွေမြင်မာတဲ့ကြောက်တုံကြီးတွေကိုတက်ရဆင်းရတဲ့ခါမှာတဲ့တချို့ပုဂ္ဂိုလ်တွေကမောတဲ့ပန်းတယ်တက်ဆင်းမှာပင်ပန်းတယ်ပေါ့ခဏိခေဆိုလို့ရှင်ဒူးနာနေလို့ရှင်တက်လို့မရဘူးเนาะ ဆင်းမှုလဲခက်တယ်တက်ဖို့လဲခက်တယ်အမြင့်တက်တယ်ဆိုရင်အသေးရွယ်ကြီးလာတဲ့ပုဂ္ဂိုလ်ဟာဒူးတွေကမကောင်းလို့ပေါ်တက်ဖို့ဆင်းမှုဆိုတာခက်ခုခေတ်လို့လဲဒီဓာတ်လေကားတို့ဘာလို့ဆိုတာရှိတာမဟုတ်အဲ့တော့တောင်ပေါ်တက်လိုက်ဆင်းလိုက်ပါဒါကိုရည်ညွှန်းပြီးတော့ပြောတာတချို့ပုဂ္ဂိုလ်တွေဟာတဲ့မြင်မာတဲ့တောင်ကြီးတွေကိုတက်ရဆင်းရတဲ့အခါမှာပင်မညရဲတဲ့ အဲ့ဒါလို့ပြန်မှန်းပြိမယ်လို့ပြန်မှန်းကြပြိမယ်လို့တဏ္ဍဗုဒ္ဓတရားတော်သမ္မဇာနောပဋိသတ္တောအဋ္ဌိပလေနပထုံတော်ကတ္တဘောအဘိရုဟတိတဲ့ဒီလိုများပြန်မှန်းကြပြိမယ်လို့မြတ်စွာဘုရားရဲ့ဓမ္မအမွေကိုခံယူတဲ့ရှင်မကတ္တဗဆိုတဲ့မထေမြတ်ကတော့ဒါပြန်ပြီးတော့ကတ္တဗဆိုတဲ့ပုဂ္ဂိုလ်ကတော့သူ့ကိုယ်သူပြန်ပြောတာ မြတ်စွာဘုရားရဲ့ဓမ္မအမွေကိုခံယူထားတဲ့ကတ္တဘကတော့သံဝဇ္ဇာနောပဋိသတ္တောသူမှာဆင်ញံတုံတရားတွေအသိဉာဏ်တွေရှိတယ်တတိအမတ္တမကောင်းတယ်အဲ့လိုတတိတွေကောင်းအသိပညာတွေနဲ့တတိမလွတ်ဖဲနဲ့အသိပညာနဲ့တက်လိုက်ဆင်းလိုက်လုပ်ပြီးလုပ်တဲ့အခါမှာအဋ္ဌိပလေနပထုတ်တော်
Aswanago, a kuuni net, that hapsilure. Kadavo, a biru eddy. Kadava, so that buguha. Tagoye, a swanga, a kuuni baby, down dead, down sema, boba, the lady. There you and the Malay on boba, the lady. Rasulura, can I go boba, wood? The marichins in the cool chimby. We better not swan ah, the marie swan on it, downward dead day, so that they pay ya. And I don't look. The mamma go down there, down same alone, I need a yama, down there, down same lonely. Eighty believe not, but to door. Can I go ye poba dwell, dwell dwell? The marie swan on it, a don't chavido, down more dead day, down more sinned. The good is Sambiana Mahodo leve. Swanagone, a goony baby, down there, down send low there, Surago. Pue have you, pure switching pity. Era Yamolo, baby, my moon. Now, Sabiro, Matemia Gia, Tigasa never be pure. Pain up, but up, but they can do, they la, Marusha, cut the board. Listen, Mure, you are a swung and jobby. Swamma pomi bide kamare. Kadabaha. Tomo dekerebo. Tomo debido palole. Saya di a new bada no. Bahina paya bido. Tomo debido. Swellamu. Tanaditi sole. Swellane. Sadi. Loma mashibe. The Baba diari go shumabi. Sunday out, Wednesday, Nebango, Iobu, Biro, the Mabba, Wednesday. Erelu, Swellan came Biro. Santa Mabba, Wednesday, Biro. Chanyanda, that Nilu. But he not be up, Biro. Chow say de, so ye say de, Swale. Yana Bogo, ye might know what Machu, Machidi, dredge out. Chow say, so ye say de, came be. Come and touch you, my bomb yan lay at that end. A chain go gonzi rapture dead. A devil of a gigi. A dead gira net. Do poma. Say chana mua, be washi. Loga duriha. A dead gila re kaja lushi. Say that ja la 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 la. Yoga with an absilare. Go go matana imatuna imchilare come. Say that jare yoga. Tapo biro la. Simagadwagaro. Eram. Shibu zayadi. A new para no. Tu ye ne na lo ne ma, tre da muri solang muri lo wa mesi bene. Taba wa diau da shuma senye miro ne ra phelo. Chau se de lan se de tu ma lo wa mesi ure. Se chana ko chana ne da ma gong kang da ne da gong song se ge ra phede. Bei na ba da ba de kan do te la ma ro sha ka ta bo. Tomo debi do a lagan nida, mo food. Soma savi, tomo debi de come. Sayadi, a new bada no, the shamandi do nebu door. The rawari go chile me surushi. Mure, you are a bone, then midasune, ni yanibi, sipu ni jara, say dogar in ni jara, ijamum shija. A loga ni lo lo, luria, the shamana. Milong tadalu, milong kani adaluwe. Dogari, bumuri, ragari, aburi, todari, aburi ne. Erelu, yunga miro, niare, shema. Domo man, kadabagaro, easy zine. Ye jane janja. Trendo nita nina pede. Aburema, eon nida, so tebe. Loga luri, puba muri, ne, shini, re, chima, shima, gadawa, matimia, longwa, puba, ne, same sheep. E chanswa, trindo, ni, tain, hapshide. Tu ye, chama ye, ne, seda ye, ha, chen, ni, ru, okulu, don't be a bit of yosura, we pitabo. Now, pain up, but up, but they can do, they la, maru, shakadabo. Gadawa, sure, boguha. Sonsa yaga pianla re kama damo dede. Damo debi.
Kadakeso nado. Sayadi anupara no kadakeso nado. Tuba lucia sura barakuma mishibu. Shinema kilida adwariya loa mishinu kese ni re boku pshibiro. The Yarma Shuma Pwamiabi, Dreda Hukin Shenzwa, Duha, Sechana, Kuchana, Nita, and Nada, Pshade, Nu. Tidu Tokia, Biro, Piosure, Matia, the Garli, Rishi. Royana Boguri, Anita, Senda Chino Yarapo, no? Mamio Biro, Chino Yarapo. Yana Pshetuare, Sura, Saint Nalu, Ejamu, Yashita. Signalo, Aja Muya, Dwadi, Drejao, Say Puba Mujam, she did, Senator Kari, Gugayama, Bula Muri, the Kuma Mishivene, Kanagoji, Yashi Tare, Boma, Ejanzo, Yana Boguria, Nina Nayare, Tama Boguriero, Ejanzo, Nibu, Madamakene, Bajano, say, Genea, Abu Miri, Lomuni, Rapilu. Gogaya and in a blope, Bison, Chanyan, Dada, Nido Leve, say that and in a Bulamua, Shija and in him. Shema Gadwagaro, Gogaya, Buddhi Pussy, Mabudi Pussy, Saint Nalonga, Echam, who she needed to a jaw. Go low, be dumb on my bed, and don't need it. Don't be a bit of Shija as a car. Daneba the Biro, Yamanangama, Launo, Gadaba, so Biro. See, every launo gadwago, the chuale, Dishima gadwaye, a launha, shokalaha, or maybe yawla, and you sat to the sheep, or no? Tagayaro, a day a GDTO, Shima gadwaha, rather you mew, madrindone, so that digatari, mansalo tinine. Mansalo tinine. And a bay, my brain even, sane, suraro. Tija, Mabadi, Dretcham, Yavu Kane. They were cheated chamber, bear my needles or Kisgo, my need of it. Kisgo, Doya, Jama, near and need of Shido. Bring even Sana Hale, Edimabe, somewhere sheeable. Davi, Pamabiga, Lono Gadabasura, Peg Gadabago, Piora, Surado, the main Zagari, the main the Mari, and Yimbuabe are sheeable. Tamurigaro, Yayuashi. No, ပဲဟာစစ်မှန်တော့ဆိုတာဟုတ်တော့ဖြစ်နိုင်ကြီးချိပဲဆိုရင်ရှင်မကတ်ဝအိန္ဒိယနိုင်ငံသားဖြစ်တယ်အိန္ဒိယနိုင်ငံသားဖြစ်ရုံမှာမြတ်မကသူရဲ့ဆွေမျိုးမိဘတွေကစအိန္ဒိယမှာမွေးတဲ့ပုဂ္ဂိုလ်ဖြစ်တယ်အိန္ဒိယမှာမွေးပြီးအိန္ဒိယမှာတက်ကြီးအိန္ဒိယမှာရဟန္တာဖြစ်ပြီးအိန္ဒိယမှာသရဉ်သုံးတဲ့ပုဂ္ဂိုလ်တယောက်ဟာဗမာပြည်ကိုဘယ်လိုလုပ်ပြီးတော့ရောက်လာနိုင်မ
ဘုရားဘာသာနဲ့ပတ်သက်ပြီးကြီးညိုစိတ်အားကြီးတဲ့ပမာတွေကတော့ကိုယ့်ဘက်ကိုဆွဲယူနေရှိကြတယ်ပေါ့ဒီအလောင်းတော်ကတ္တဝအသိပင်နဲ့ရှင်မကတ္တဝရဲ့အလောင်းလို့ဒီလိုပြောကြပကံခေတ်မှာပေါင်းလုံးကတ္တဝဆိုပြီးတော့အမည်နဲ့ထင်ရှားတဲ့ပုဂ္ဂိုလ်တစ်ပါးလည်းရှိတယ်ထင်ရှားတော့ကတ္တဝဆိုတဲ့နာမည်နဲ့ထင်ရှားတဲ့ပုဂ္ဂိုလ်တွေကရှိတော့ဗမာပြည်က ကတ္တဝအမိရတဲ့ရဟန်းတော်တစ်ပါးရဲ့ရုပ်ကလဖြစ်ကောင်းဖြစ်နိုင်စရာရှိဖြစ်ဖို့နီးစပ်တာပေါ့နိအဲ့လိုနီးစပ်စရာရှိတယ်ဟောဒါတွေကတော့တမိုင်းနဲ့ပတ်သက်ပြီးတော့အယူဆွဲဆိုတာမရှိတဲ့ဘူးပေါ့ဖြစ်နိုင်ခြေကိုကဗျောလို့ရရတယ်ဖြစ်နိုင်လို့သာရတယ်ဒီတပုဒ္ဒဗာဠိကနဲ့ပတ်သက်ပြီးတော့လည်းပဲလူတွေကအငင်းခုံရှိကြတယ် တော်တော်အငင်းခုံဆိုတာပြောလုံးလို့ဘာမှအကျိုးမရှိတဲ့အရာဖြစ်ပါတယ်။ညင်းစရာလည်းမဟုတ်ဘူး၊ခုံစရာလည်းမဟုတ်ဘူး။တမိုင်းဆိုတာမတ္တမယရှိမှတမိုင်းဆိုတာအတိပြုလို့ရတယ်နော်။တိပြုလို့ရတယ်။အဲ့တော့တမိုင်းမတ္တမယမရှိဘဲနဲ့လည်းဖြစ်နေတဲ့အရာတွေကလောကမှာအများကြီးရှိ။ဖြစ်နိုင်ခြေရှိတာကိုပဲတမိုင်းရပဲ မတန်တင်တင်တခြားနေတဲ့ပဲမတန်ပင်တယ်တခြားမပြောနဲ့ဝေးလံတဲ့အကြောင်းအရာတွေမပြောနဲ့မင်းတို့မင်းခေတ်ကအကြောင်းအရာဒီပင်လေ
အញ្ញမွားဝဲရတယ်များရှိတယ်လေဘလို့အញ្ញမွားဝဲရရှိတော့ဆိုကနောင်းမင်းသားကရေမြုပ်ဘုံတွေလုတ်ပြီးတော့အောင်ပင်လေထဲမှာလာဘုံခွဲတယ်အဲ့ဒါလို့ဘုံခွဲတဲ့အခါမှာပြောစမှတ်ပြုတဲ့စကားတစ်ခုကပါတော့ဆိုဒါဘာသာနှုံးလို့ပြီးတော့သာသနာပိုင်ဆရာတော်ကြီးကကြားတော့ဘာဖြစ်လဲဒီ ဘုံစံတတ်တယ်ရေမြုပ်ဘုံစံတတ်တယ်အတန်ဖြစ်ပါတယ်ဆိုအဲ့ဒါကိုသာသနာပိုင်ဆရာတော်ကြီးကလက်နဲ့တည်းလှုပ်တာကိုစိတ်မချမသာဖြစ်ပြီးတော့ဆုံးမဖုံးမေးဘူးဆိုတဲ့ပြောစမှတ်တည်းရှိလာအဲ့ဒါနဲ့ပဲဒီနိုင်ငံရေးကိုဘုန်းကြီးတွေဝင်ရှုပ်တယ်ဆိုပြီးတော့အပြစ်တင်တဲ့လူကလည်းတင်တယ်ပေါ့အကယ်၍သာဗမာပြည်အဲ့ဒီဘုံလက်နဲ့ကောင်းကောင်းထုတ်နိုင်လို့ရှိရင်သူ့ကြုံဘဝမ
ตาธนาบายเสียรอยี้จองยัดไซน์เลยได้สุดะอสูฤทธิ์ศีลเอริอสูหามั่นล่ะมาล่ะสุดะติจะเปียวบุตรเข็ดตัวสาวโดพระพุทธะบ่งนี้โดพระพุทธะก็เปียวมาเลยสุดะตะชู่ตะไมเสียฤทธิ์ก็อ่ถอดทับยะดิอเกยฤทธิ์ตาเสียรอยี้ฤทธิ์ก็ละเนี่ยไม่ท้องอ่ะบุรุตาเมฆกองเลยตาเมฆฉินเลยตาเมฆ มาดามิผู้ซื้อเลยมาดามิผู้บ่เสียรอยี้ฤทธิ์ก็บ่ลงอ่ะบุรุตาเมฆลุเล่นเนี่ยไม่ทุ่งเลยอ่ะถ้าจังหมดตูรว้าเนี่ยจွมบัวอลวยตะกูย้อมตัวได้ลุนี่กงซ้วยได้ปกกว่าเลยซ้วยตลอดนอกไปมากระหนองมินทาไม่ရှိได้นอกมามินุมินเนี่ยเล่นเนี่ยทุ่งลงหมู่อ่ะปูมะลาได้ลุတော့ဆိုတာရှိပြန်တယ်အဲ့တော့အကယ်၍သာ ကနောင်းလုံးကလေးကလက်နဲ့စံသတ်မှုရဆိုင်လိုက်မယ်ဆိုရင်မင်းတို့မင်းလက်ထက်မှာလက်နဲ့ပို့ထုတ်เสียအကြောင်းရှိတော့ဘူးလေ။ဘာလို့ဆိုတော့မင်းတို့မင်းဆိုတာကနောင်းမင်းကသာထက်ထက်မြက်မြက်ရှိတာမင်းတို့မင်းကအလွန်စိတ်နှလုံးပျော့ပြောင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်။သာသနာဘက်ကသာဥစားပေးပြီးပင်စပသံဃာနာတင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်လို့အကယ်၍မင်းတို့မင်းလက်ထက်မှာလက်နဲ့တွေပို့ထုတ်တယ
ဟုတ်မှန်တယ်ဟုတ်တယ်ဒါတွေကတော့ဟုတ်တယ်လို့ဆိုအောင်တော့သာသနာပိုင်ဆရာတော်ဆုံးစားတာနဲ့ဒီလက်နဲ့ထုတ်တာကိုရဆိုင်လိုက်တယ်ဆိုတာလေလောကမှာဖြစ်နိုင်ခြင်းမရှိဘူးမြတ်စွာဘုရားလက်ထက်ကတောင်းပါပဲနိုင်ငံရေးမှာတန်ဃာတွေကပါဝင်ပတ်သက်မှုဆိုတာတိုက်ရိုက်ပါဝင်ပတ်သက်မှုမရှိဘူးတွယ်ဝိုက်ပြီးတော့ပတ်သက်မှုတော့ရှိကောင်းရှိနိုင်နော်တွယ်ဝိုက်ပြီးပတ်သက်မှုတော့ရှ
Kodala Mini, Nangan Dauti Muma, Mesovia, Trin Donet, Che. Majakana, Kodala Vienia, Sidon Jango, Yoyo Lalishit. Do not come, Lonjo Yi, Ta Anne Nene Yoyo Laro. Vienigo. Pianisia, Tina Sizengo, Lulu, the bone the Ganea. Say, don't join in a set needed, don't ojidema. Do I allow she needed? Do I allow she or be in ye? Yes, of yassi, yo dear. A china, a song of jack, a ning and a young lad, a comer. Johnny win beetle, be in you, pan, pan beetle, Tina, Tina, or Lu, you would. Chansi de sure, a muta ku bola gebude. Bola de kajaro, piensura bongan shide. Bongan shido, eri sekune gonte pome sure chema. Thru tega this about the yoga navy. Pien yi si u drin bolide. Pien yi, seron jong la lucien, kudine. Pien yi u wambido panyale me. Era tri taba alu. A cookie lay the caraca loso at the debate, I see the no? You do a penny by when see me, penny by lonely man, so at the debate. And I look at the debate above the debate like that, Kajara. Pianya, Eddie, sit down there, Dobby, Doy, you, why light? Why be Eddie, the bonga yago? Lay a compensi like nine.
Pansi pide kama. Shimmyin sura shimmyin atwine vetwine mawe. Eri dhvo ngaya go. Lantapha te chesi, neya ngase si. No? Neya ngase si. Myana jen sai biro. Kasen ten biro. Seron chao ne. Tauti myo cha ma kasen ten thare. Luri gongchi lu yao. Yes, as a cousin didn't have a devotee. Did I not like them? Oh, that's shin lay in a cousin didn't have. Yes, of Yaga, beauty, song, and joy, Eddie Jan, if you had to are, eh? Siron Jonga, Benama, she don't say. Can he came evil, nep yomese? D. Now, did you a domedere, tretta? A dolly to be there, come, ah. Cookies a garnet, mamma, yomese, leave her alone, not to be, eh? อนาคตก็ชูဝင်ไล่တယ်လေးဖာလုံးတော့ชูဝင်ไล่တယ်တမိုင်လောက်กว่าတယ်ဆိုရင်အဲ့ဒီဈေးတော်အเจ้าကဒီတာဝတိမြို့ရဲ့စနေတောင်ထဲမှာရှိတယ်လို့သူတို့ဆိုလို့เนาะအနောက်တောင်ထောင်ထဲမှာရှိတယ်အဲ့ဒါဝင်သွားတယ်အဲ့တော့မြတ်စွာဘုရားကဆွမ်းခံကြွရင်အဲ့ဒီဈေးတော်အเจ้าကနေပြီးထွက်အရှိတဲတဲကိုသွားပြီးတဲ့က ตาวุฒิမြို့တောင်းတကားနဲ့တဲ့ပြီဆိုတဲ့အခါကျမြောက်ဘက်ကိုဥတီပြီးလာတယ်အဲ့ဒီဥတီပြီးတော့လာတဲ့လမ်းပြီးတစ်ဖက်တစ်ချက်မှာရာဇောသားတွေတပုန်တွေကိုမျက်နှာချင်းဆိုင်ကားစင်တင့်ပြီးတော့မသေးမရှင်လှုပ်ထားပြင်းကြီးအမြတ်စွာဘုရားကဆွမ်းခံသွားတဲ့အခါဒါဒီမြင်တာပေါ့မြင်တဲ့အခါမှာမြတ်စွာဘုရားကဒီမျိုးဒီလိုမလုပ်သင့်ဘူးမလုပ်ပါနဲ့ဒီလူတွေလွတ်လိုက်ပါလို့မပြောဘူးဗျာ လုံးထာကိုမြတ်စွာဘုရားကမထောက်ခံတာတော့သိချာတယ်သို့တော့ဒီလိုမလုပ်ပါနဲ့လို့မြတ်စွာဘုရားဝင်ပြီးတော့ဆွတ်ဖက်တယ်ဆိုတာမျိုးမလုပ်ဘူးမလုပ်ခဲနဲ့ဘုရင်ကြီးစီရောက်တဲ့အခါကျတော့တရားဟောတယ်ဘလို့တရားဟောတော့ဆိုတမင်းကြီးတဲ့ဥပမာတစ်ခုပြောမယ်လူဘဝဆိုတာဟာတဲ့ဒီ ဥယျာဉ်အကျင့်သေးခြင်းထီယောကဒီဟာတွေနဲ့ဒူတွေဟာဘေးရန်အန်အေးတွေနဲ့ကြုံတွေ့နေကြတာဖြစ်တယ်အကယ်၍မြတ်တမင်းကြီးရဲ့တမန်တော်တယောက်ယောက်ကနေပြီးတမင်းကြီးကိုသတင်းပေးလိုက်မယ်မိုးထီမြင်းနဲ့ကြောက်တုံးကြီးဟာအရှေ့ရကနေအနောက်ကိုလိမ့်လာပါပြီ မြောက်ဘက်ကတမန်ကလည်းပြောတယ်မြောက်ဘက်ကကြောက်တုံးကြီးကလည်းတောင်ဘက်ကိုလိမ့်နေပါတယ်တောင်ဘက်ကတမန်တယောက်ကလည်းလာပြီးတော့သတင်းပေးတယ်တောင်ဘက်ကကြောက်တုံးကြီးကလည်းမိုးထီမြင့်နဲ့ကြောက်တုံးကြီးကလည်းလိမ့်နေတယ်မြို့တော်ကိုဥတီပြီးတော့လိမ့်နေတယ်အနောက်ဘက်ကလည်းသတင်းလာပို့တယ်အနောက်ဘက်ကလည်းကြောက်တောင်ကြီးကြောက်တုံးကြီးတခုဟာရှိသမျှတွေကိုကြိတ်ချပြီးတော့လိမ့်လာပါတယ်လို့ ကျောက်တောင်ကြီးကျောက်တုံးကြီးလေးလုံးဟာအရက်လေးမျက်နှာဘက်ကနေပြီးတော့တာဝတိမြို့ကိုလိမ့်လာတယ်ဘေးရမမလွတ်စေဘဝိစိတ်လို့အကောင်ကစားပြီးတော့အကုန်လုံးသူ့လမ်းကြောင်းကြတဲ့ဟာတွေအကုန်ကြိတ်ချေသွားမယ်အဲ့ဒါလို့လာတဲ့ရင်ပေးပြီးဆိုရင်တင်မင်းကြီးကလုတ်မလဲတဲ့ဘာလုတ်မလဲလို့မေးလိုက်တာများဆိုတယ်လွတ်လန်းဆိုတာမရှိတော့ဘူးလေ မိုးထီမြင့်နဲ့ကြောက်တောင်ကြီးတွေဆိုခုံပြီးတော့ကြော်ဖို့လည်းမရဘူးတွန်းလှန်ဖို့လည်းမဖြစ်နိုင်ဘူးထွက်ပြေးဖို့လည်းမလွတ်တော့အဲ့ဒါလို့အရာလေးမျက်နှာကနေပြီးတော့ကြောက်မဲ့ဖွယ်ရကြောက်တုံးကြီးတွေဟာရှိသမျှသရဝါတွေကိုချိတ်ချေတပင်းတွေကုန်ချိတ်အလုံးကိုထောင်းတစ်ပေါင်းချိတ်အောင်ချိတ်ပြီးတော့လိမ့်လာနေတယ်ဆိုရင်တင်မင်းကြီးပါလို့လည်းအရှင်ဘုရားတဲ့တရားကျင့်ရန်ကလွဲပြီးဘာမှလုပ်
ဥဒ္ဒေနာရှင်တေခြင်းဆိုတဲ့ဒီတရားတွေဟာလိမ့်ပြီးတော့ချိန်နေတာတဲ့တယောက်မှလွတ်မှာမဟုတ်ဘူးတဲ့တေခြင်းဟာတလောက်ပဲဟောပြီးထားပါတယ်မြတ်စွာဘုရားနော်ဒီလူတွေကိုလွတ်လိုက်ပါလို့မြတ်စွာဘုရားလည်းမပြောဘူးဘာလို့လို့ဆိုဘယင်းကဘယင်းအလုပ်လုပ်တာပဲလေဖရာလည်းဖရာလုပ်လို့အဲ့ဒါကိုကြည့်မယ်ဆိုရင်ဒီအကြောင်းအရာတွေကိုသိတဲ့သာသနာပိုင်ဆရာတော်ဟာလည်းပဲသူ့လုပ်ဖယ်သူ့လ
ပြင်းရဲ့ကိစ္စတွေကိုဝင်ရောက်ဆွဲဖက်တယ်ဆိုတာသိမရှိဘူးတော်တော်မြန်မာရဆွဲမှာဆရာတော်ကြီးတွေကမေတ္တာရက်ခံပြီးတော့ရဆွဲသားတွေကိုအလှူခံတာမျိုးကတော့ရှိတယ်အသက်ချမ်းသာပေးဖို့အလှူခံတာမျိုးတွေတော့ရှိတယ်နော်အလှူခံတာမျိုးတော့လောက်တာရှိတယ်ပမာပြေးမှာပေးမဲ့ပေးဖို့အလှူခံပေးတာမျိုးတော့ရှိတယ်အဲ့တော့ နိုင်ငံရေးနဲ့ပတ်သက်လာတဲ့အခါမှာမြတ်စွာဘုရားကိုယ်တိုင်အစမပြေမှုတွေတွေ့တာပဲတွေ့တော်လည်းပဲတိုက်ရိုက်ကြီးမပြောဘူးတွေ့ဝိုက်ပြီးတော့ဆုံးမဩဝါဒပေးပြီးကျောင်းတော်ကိုပြန်ကြောက်သွားတယ်ဆိုတဲ့မှတ်တမ်းရှိတယ်ပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးမြတ်စွာဘုရားပြောတယ်နောက်ကိစ္စတစ်ခုရှိသေးတယ်ကောသရမင်းကြီးဆိုတာဟာလည်းပဲဘုရင်ဆိုတဲ့ပုဂ္ဂိုလ်တွေကကိုချိုးကိုကိုကြ
Padaja provide ya. We biro. Siro chong ne piang biro. Aina ma tru chong chong tevo chosa jar. Erlu chosa biro. Chosa ne ka Viennese ko. We ta tein la tho tha biro. Paduwa la da da. Shemeni kume biwa ne po. Tru lo tha o. Lo biya se so. Viennese le pasan yu biro. ละซ้าเลยสุดาไอ้โรงเนี่ยชื่อดาเนาะชื่อปัญญาปัสสัญญ์อยู่ทาเลยไอ้นี่มาเสโรจ้องหน้ามาสุญญ์สุญญ์เนี่ยสร้างลงอยู่ฤทธิ์ลงจ้ะได้คําหาเนี่ยสอบอย่าปะดูฤทธิ์เลยสุดาสอกูโลเวประไวดีอ่ะจ้องล่ะเตเลยสุดอ๋อเนี่ยสอบอย่าก็ใต้ใส่ใหญ่แต่พวกกูล้นญาณโนดาถ้าจังหมู่ ဒီလိုสุญญานี่รู้สิสมเปียวปิญญีสิสินทาริพุทธราโหลหลุดติปิญญีเนี่ยတွေ့ဝင်ตั้วตองคายပြီးတော့ပြောခိုင်းနေပေါ့လေဒီတုံးเนี่ยဒီနောက်ဆက်တာမဖြစ်ရင်ကောင်းနေအကြောင်းတောင်းဆိုတာပေါ့เนาะဒီနားမှာจ้องซ้อခွင့်မပြုတ်တောင်းဆိုတာအဲ့ဒါလှုပ်ထားတော့ရှိတယ်အဲ့တော့ตั้วတောင်းဆိုတော့ပြญญีอ่ะ ဘာလို့လဲဆိုရှင်သာရိပုတ္တရာလာပြီးတော့ဘုရင်ကြီးနဲ့တွေ့ခြင်းနဲ့ဆိုတွေ့ခွင့်မပေးဘူးတွေ့ခွင့်မပေးဘူးအဲ့ဒါနဲ့မြတ်စွာဘုရားနောက်တည့်အတုကိုယ်တိုင်ကြွတာဖះကြတော့အဲ့ဒါလေးစားတာဖြစ်တော့တွေ့ခွင့်မပေးတာမျိုးမလုပ်ဘူးတွေ့ခွင့်ပေးလိုက်တယ်အဲ့လိုပေးလိုက်တဲ့အခါမှာမြတ်စွာဘုရားကတိုက်ရိုက်မပြောဘူးရှင်မင်းကြီးလိုက်ယူပြီးတော့ဒီလိုမလုပ်ပါနဲ့လို့မပြောဘူးဒီလိ
She rung up the tipping to be out. Himondaga, Joala, Yadiri, go Osune go. Not tipping, napping, she did. Those who had tipping to be out, my needy, not just those who had tipping to be out, my needy. Now, soldier, tipping to be go. Shadiri, Osuna coos alone, two by name, by name, and ye bore a guess up, Paula. Being ye. Shadiri, the one do mate on loaded bones and you lie you be loaded. Salam shell out of no. Eris a lanego, yes of ya hobbido. T. Turozin Boguri, the one do mate on condite of you. Hobega lie you like, Tibago don't like, Hobega lie you like, Tibago don't like, Tibega lie you like, Hobego don't like, Tamuri. But low then, a jang, two white beetle, just of your hobble, as you don't want to be. No. Eight of you in here, the warp beetle. Provided you quimbute tarot, Yamido, you thing like it. So then beetle, Tiniango, Zuma, Beus, or beetle, Tugora, Rasakara, Masore, Chow Night Day, beetle. Pin Chowno, and in the Indian solid. So beetle, yes of your flute, but no. Rasakara, Mar. Siddhavana, Siddhonama, Rasakarama, Payin Jauno, Sura, Sid, Adi Biadana, Nepsila. Rabiadana, Sura, Lucini, Biadana, Sura, Porajibe, no, Porajibe. Eralu, Pipjak Lady, ha, think they mumuine, Yasavia, Pishindara, Lady, Sid, no. Ajamu, the Yagesa, Sura, ha, Ajima Bwade Mu.
ညမပါတယ်မူညမွားနေလွဲသူဟာမှန်နဲ့ကိုဟာမှန်နဲ့လို့ပြောလို့လည်းမရအောင်အညမွားစရာကြီးအများကြီးရှိတယ်ပေါ့ကဲအလောင်းတော်ကတ္တဘာဆိုတဲ့ဟာနဲ့ပတ်သက်ပြီးရှင်မကတ္တဘာဆိုလဲရှင်မကတ္တဘာပေါ့နော်ဟုတ်တာမဟုတ်တာဘယ်သူကနေပြီးတော့တက်တည်ပြအောင်တော်တော်ရှင်မကတ္တဘာကဘယ်ရတာတော့မေးလို့ရှင်အိန္ဒိယနိုင်ငံသားပဲ ပဲမှာသရင်သုံးလုံးဆိုလို့ရှင်စာရဲပါတာကိုပြောမယ်ဆိုရင်အသက်ကြီးတိထီအောင်ကိစ္စကုတ်တောင်မှာသရင်သုံးတယ်ဆိုတာထင်ရှားတယ်။အဲ့တော့ပရိနိဗ္ဗာန်စံတော့လေကိစ္စကုတ်တောင်မှာပဲပရိနိဗ္ဗာန်စံစရာရှိတယ်ပေါ့။ရန်နေရဲ့အလောင်းနေဟာလည်းပဲဟိုအပူရိတချို့ကလည်းထည့်ပြောကြတာပေါ့နော်။အပူရိထည့်ပြောကြတာ။စာရဲပေတယ်မပါတာတွေကအများကြီးရှိတယ်။မပါဘဲနဲ့ပြောနေတာ။ရှင်သာရိပုတ္တရာနဲ့ပတ်သက
ဒီမင်္ဂမှုရှိမရှိစစ်စစ်ပြီးတဲ့အခါကျတော့ကမ္ဘာအရရမှာရှိကြတဲ့တန်ခါအဖွဲ့အစည်းတွေဒီထေရဝါဒတန်ခါတွေကိုပင့်ပြီးတော့ကမ္ဘာအေးမှာစာမှုတွေတိုက်ဆိုင်တီးဖြတ်ပြီးသထတန်ခါနာမှုဆိုပြီးတော့အတည်ပြုခဲ့ကြတယ်။တယောက်တည်းလှုပ်တဲ့ကိစ္စမဟုတ်ဘဲနဲ့အလုံးအတည်ပြုတဲ့စာပေတန်ခါနေပဲဖြစ်တယ်ပေါ့။ဒီစကလုံးတစ်လုံးကနေစာပြီးတော့ဒီမင်္ဂမှုရှိမရှိစစ်စစ်ပြ
ติจาเตชามุရှိမရှိဖြစ်နိုင်အဲ့လိုပဲသမိုင်းဆိုတာမှတ်သားရမှာပဲဖြစ်တယ်ပေါ့ရှိခဲ့တယ်ဖြစ်ပေါ်ခဲ့တယ်ဆိုတာတော့ပဲပြောလို့ရတယ်အတ္တိပြုတ်ခဲ့တယ်တဲ့အဲ့လိုရှင်မဂ္ဂသမအသက်ရွယ်ကြီးသည့်ထေအောင်တောင်တက်တောင်ဆင်းနဲ့နေလာခဲ့တဲ့အခါမှာလူတွေရဲ့ရှောက်ထားမှုကိုတုံ့ပြန်ပြီးတော့ပြောဆို လူတွေကတပည့်တွေကရှောက်ကြတယ်အရှင်ဘုရားတဲ့ခေစကုတ်တောင်တက်ရတာပင်မမာတယ်ဝေလူဝန်စားတဲ့အကြောင်းတွေဟာလည်းပဲအလွန်ပြောစရာကောင်းပါတယ်ဘယင်းကြီးကိုယ်တိုင်ဆောက်လို့လှူထမ်းတာတဲ့ဝေလူဝန်အကြောင်းတော်ကြီးတို့ဆရာကြီးကကြီးလှူထားတဲ့စီဝကံအပ္ပနဝနာဆိုရယ်စီဝကံအပ္ပဝနာဆိုရယ်တဲ့ဥယျာဉ်အကြောင်းကြီးရတယ်ပဲအမတမကောင်းပါတယ် အဲ့လိုကြောင်းနေတယ်ပဲပြောစရာကောင်းတယ်နှစ်သက်စရာကောင်းတယ်စိတ်နှလုံးမွေးလျော်ပေါ်ရာကောင်းတယ်ဆိုတာတွေကိုအဲ့ဒီမှာသတင်းသုံးမှုတိုက်တွန်းကြတဲ့အခါမှာသူ့ဘာကြောင့်တောမှနေတယ်ဆိုတာကိုရှင်မဂ္ဂသမကပြောတယ်အဲ့တော့ဒီသူပြောတဲ့စကားလေးတွေကိုကြည့်ပြီးတော့ယ ahanan ပုဂ္ဂိုလ်ဆိုတာအလှပကိုမက်မောသလားယ ahanan ပုဂ္ဂိုလ်ဟာစိတ်ခံစားမှုတွေမရှိတော့ဘူးလားလို့ဆိုဒီလိုမဟုတ်အရင်တော့ကစာဆောင်လေးတစ်စောင်ရေးထားတာရှိတယ်အင်္ဂလိပ်လို Buddhism and Beauty ဆိုတာဘုရားဝါဒက အလှအပနဲ့ပတ်သက်ပြီးတော့ဘယ်လိုသဘောထားသလဲဆိုတာနဲ့ပတ်သက်တယ်။ဘာကြောင့်လို့ဆိုရင်မြတ်စွာဘုရားကဟောတဲ့တရားတွေမှာလူ့ခန္ဓာကိုယ်ဆိုရင်မတင့်တယ်ဘူးဆိုတာတွေဟောတယ်နော်မမြဲဘူးဆိုတာတွေဟောတယ်ပြောလိုက်မယ်ဆိုရင်ပက်စမစ်ဇင်သဘောမျိုးအပြစ်တွေကြီးပဲထောက်ပြပြီးဟောတယ်လို့တချို့လူတွေကလည်းယူဆကြတယ်။အဲ့တော့ဘုရားယဟန္တာတွေဟာအလှအပကိုမသိဘူးလား အလှပကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်တွေလားလို့မေးချင်ရှိတယ်မဟုတ်ဘူးယဟန္တာတွေဟာအလှပကိုစိတ်ဝင်စားတယ်ဒါပေမဲ့လူတွေစိတ်ဝင်စားတယ်လို့စိတ်ဝင်စားတာလားဆိုတာအဲ့ဒီလိုလည်းမဟုတ်ဘူးနော်စိတ်ဝင်စားဖို့ဉာဏ်ကမတူဘူးတာမန်လူတွေစိတ်ဝင်စားတာကလူချင်းလောဘနဲ့စိတ်ဝင်စားတာဖြစ်တယ်ယဟန္တာပုဂ္ဂိုလ်တွေရဲ့စိတ်ဝင်စားမှုက အပရိရှိတ်လုပ်တယ်လို့ခေါ်တယ်လှရင်လှတယ်လို့အတိအမှတ်ပြုတယ်သဘောစိတ်ချနှူးမှုဖြစ်စေတာဖြစ်စေတယ်ဆိုတဲ့သဘောပဲအဲ့ဒီဘောမှာတွေ့တာချင်းတတ်မဲ့ချင်းမခွဲမခွာနိုင်ချင်းဆိုတဲ့သဘောတရားတွေမပါဘူးဆွလို့တာကအစေးမပါဘူးစက်ကူရက်ကလေးနှစ်ရက်ကိုတူတူထတ်ထားတဲ့အခါမှာအလဲကောင်းမှာကော်စေးလေးမပါဘူးဒါပေမဲ့စက်ကူနှစ်ခုကတခုနဲ့တခုထပ်နေတာကတ်နေတာပဲ ရဟန္တာပုဂ္ဂိုလ်ရဲ့အာယုန်နဲ့စိတ်ဆိုတာစက်ကူလေးနှစ်ချက်ကော်စေးမပါတဲ့စက်ကူလေးနှစ်ချက်ထပ်ထားသလိုပဲပုရုဇဉ်တွေကြတော့အဲ့ဒီစက်ကူနှစ်ချက်ကြားမှာကော်စေးလေးထည့်လိုက်တဲ့အခါကျတော့ခွဲလို့မရတော့ခွဲလိုက်ရင်စုပ်ပြီလေကော်ကတ်သွားတဲ့အခါကျခွဲရင်စုပ်သွားတော့ပုရုဇဉ်ကတော့စုပ်မှာပဲသိချတယ်နော်။ဘာကြောင့်လို့ဆိုတော့လောဘဆိုတဲ့အစေးနဲ့တွဲကတ်ထားတာ။ယဟန္တာပုဂ္
appreciate လို့ခေါ်တယ်သဘောထားလှဟိုအလှပါကိုအလှပါလို့သိတယ်ဆိုတဲ့အတိခံစားချက်ကတော့ရှိတယ်လို့စိတ်ခံစားချက်ကတော့ရှိတယ်လို့ဒီလိုပဲမှားအဲ့တော့ဝေလုံးကြောင့်လို့လည်းတင့်တယ်ပါတယ်ပျော်မွေ့ဖို့ရာကောင်းပါတယ်ဘာကြောင့်တော်ကြီးတောင်ကြီးတွေမှာသွားနေမလဲလို့ဝိုင်းပြီးတော့ပြောကြတဲ့အခါမှာရှင်မကတ္တဝါဘာပြောတော့ဆို ကရေရီမာလာဝိတတာဖူမိဘာခမနောရမကုံစရာဖိရူဒာရမအတေသီလာရမယန္တိမသူရဲ့စိတ်တက်ကိုတောရီတောင်းတွေကပို့ပြီးတော့နှစ်ချိုက်ရှင်လန်းစေတယ်တောရီတောင်းတွေကြည့်လိုက်ရတာသူကပို့ပြီးတော့စိတ်ထဲမှာအထိတ်နှလုံးအေးချမ်းတယ်เนาะမြို့ထဲရွာထဲမှာရှိတာတွေ တော်ထဲမှာနေလဲရလို့ရှင်ပို့ပြီးတော့စိတ်နှလုံးအေးချမ်းတယ်တောဘွဲ့တောင်ဘွဲ့တွေကိုထည့်ပြီးတော့ခပြားဆန်းဆန်းပါပြောတော့ဆိုကရီရီမာလာဝိထတာပိုင်းကလည်းတလောက်တော်လှတာမဟုတ်ဗမာပြန်နဲ့ကရီရီဆိုတာခက်တဲ့
ကတဲ့ပန်းကလှသလားမလှဘူးလားသိသိချာချာတော့မသိဘူးငယ်တော့မြင်တော့မြင်မှုတယ်နော်ရေကတဲ့ပင်ရဲ့ပန်းနဲ့ဒီရေကတဲ့ပန်းนี่ပွင့်ပြီးတော့နေတဲ့တတော်လုံးတတော်လုံးဟာဒီရှုချင်းစပွဲရှိတယ်ဘူမိပါခေါ်ဘူမိပါကမနောရမမြေပြင်ကလည်းကြည့်လိုက်တာနဲ့ပြန်ပြူးပြီးตายရနေတယ်ကုံစရာဖိရူတာရမ အဲ့လိုတောင်းတဲ့ကြီးထဲမှာဆင်းတွေကတခါတခါကြိုးကြတဲ့ငဲသူဆင်းဩတန်တွေကြားနေရတယ်အဲ့ဒီဆင်းဩတန်တွေကြားကြက်ပန်းတွေနဲ့လှဆင်ထားတဲ့တောတွေတောင်တွေတေတီလာရမယန်တီမန်အဲ့လိုတောင်းတဲ့ထဲမှာရှိတဲ့တောကြီးတောင်ကြီးတွေဟာသူ့စိတ်ကိုပို့ပြီးတော့ပျော်မွေးစေပါတယ်စိတ်နှလုံးကိုပျော်မွေးစေနိုင်ပါတယ်လို့သူတို့ပြော တော့မြို့ထဲမှာရှိတဲ့အလှပတွေတဲ့မြို့ပြင်ကအလှပတွေပုံမှာပို့ပြီးတော့သဘောထားတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာစိတ်နှလုံးအေးချမ်းမှုနဲ့တွဲပြီးတော့အဲ့ဒါဟာလှပမှုကိုအပရီရှိတ်လုပ်တဲ့သဘောပဲပေါ့နော်အဓိပ္ပာယ်ပြုတဲ့သဘောပဲပေါ့ယန္တာပုဂ္ဂိုလ်တွေဟာစိတ်နှလုံးအေးချမ်းမှုရှိတာကိုလက်ခံခပြားဆန္ဒနဲ့ပြောတဲ့စကားလုံးလေးတွေနဲ့ နောက်ထပ်ဆက်ပြောတာနိလဘဝနာရုစီတာဝါရိတိတာသူစိန်တရာအိနကောပကသင်္ဆာနာတေသေးလာရမယန်ဒီမှာအဲ့ဒီကြောက်တောင်ကြီးတွေဟာဘလောက်လှတယ်လဲလို့ဆိုရင်နိလဘဝနာဆက်တတော်လုံးတတော်လုံးဟာတကယ်ကိုညို့မှိုင်းပြီးတော့ကြည့်လိုက်လို့ရှင်အဝေးကနေပကြီးကားချက်ကြီးတစ်ခုကြည့်လိုက်ရင်တောင်လေးတွေကညို့မှိုင်းနေတဲ့အယောင်လေးတွေတွေ့ရတယ် ဝါရိတိတာသူစိန်တရာဆိုင်ရည်တွေကလည်းကြီးပြီးတော့တသင်သင်စီးစင်းနေတယ်အဗ္ဗဓမ္မလှပတဲ့ဆိုင်ရည်တွေစီးနေတယ်အိနာခောပကသင်္ဆာနာဆိုင်ရည်ချောင်းလေးမှာပေါက်တဲ့အိနာခောပကဆိုတဲ့အယောင်တွေကနီးရဲနေတယ်မြက်တမျိုးအယောင်တွေနီးနေတယ်မျက်နှာတွေ့ဘူးကြလားမသိဘူးမျက်စွာအစိမ့်ပဲတွေ့ဘူးမှာပဲเนาะအဲ့ဒီအယောင်နီးနေတဲ့မျက်ကလေးတွေကလည်းပဲ ရှင်ပြင်းနာမှာပေါက်ပြီးတော့လွှမ်းမိုးနေတယ်လွှမ်းဖုံးထားတယ်အဲ့ဒီလိုတောတွေတောင်တွေဟာသူ့စိတ်ကိုပျော်မွေးစေပါတယ်ဒါကြောင့်မို့တောထဲမှာနေရတာသူပို့ပြီးတော့စိတ်ချမ်းသာတယ်စိတ်ပျော်တယ်လို့သူတို့ဆိုတယ်နော်အတားရှင်မကဿပမထေရကသူ့ရဲ့ဘဝနဲ့ပတ်သက်ပြီးတော့ဒီအမှတ်တရစကားတွေတွေမှာပြောခဲ့တဲ့စကားတွေပဲဒါယန္တာပုဂ္ဂိုလ်တွေပြောတဲ့စကား နိလဘကုဒသရိတာကုဒဂါရဝရုဏဘိရုဒရမတေတိလာရမယန္တိမံအေတောတဲ့တောင်နဲ့ဆိုတာစင်တန်းနေချင်းနေတန်းနေကြာဟောက်တန်းနေအဲ့ဒါတွေနဲ့နော်တောရဲ့တဘာဝတောကောင်တွေရဲ့အော်ဟစ်ပြည်တန်းနေတဲ့အတန်းနေရှိတဲ့နိလဘကုဒသရုတာတောင်ကြီးတွေကလည်းပဲ မိုးတိမ်နေလို့စိန်ညို့နေတဲ့တောင်တို့ကြီးတွေရှိပြီကုတာဂါရဝရုပမာတချို့နေရာမှာနမ်ပြတ်တဲ့အထွက်ကြီးတွေလိုပဲအပေါ်မှာမိုးမှုမောက်မောက်ကြီးတွေတောင်ရဲ့အလှတွေရှိနေတဲ့တောတောင်တွေဟာတဲ့သူ့ရဲ့စိတ်ကိုပျော်မွေးစေပါတယ်သူတို့ဆိုတယ်ရှင်ဥဒ္ဓမေကျော်တောလာကိုဖတ်ကြည့်လိုက်လို့ရှင်ကြီးတဲ့ပို့ကောင်းပါပဲเนาะအဲ့တော့တောတောင်ပွဲတွေရေးတာ အဘိဝုဒ္ဓရမတလနဂါဣတိဖိတေဝိတာအဖုန်နတိတာတိခိဟိတေတလာရမယန္တိမံတဘုတ်တည်းပြောတာမဟုတ်တောရီတောင်တွေကသူ့စိတ်ကိုပျော်မွေးစေတာတခြားကြောင့်မဟုတ်ဘူးတဲ့မိုးရီရွာသွန်းလိုက်ပြီဆိုလို့ရှိရင်တတော်လုံးတတော်လုံးဟာစိမ့်ပြီးတော့လှပပြီးတော့နေတယ်တဲ့နဂါဣတိဖိတေဝိတာတောရီတောင်တွေဟာတကယ်ကို တရားဓမ္မရှာဖွေကြတဲ့ပုဂ္ဂိုလ်တွေခေါအောင်တဲ့နေရာဖြစ်တယ်အဖုန်နတိတာတိခိဟိဒေါန်တန်တွေကတညာညာတွန်ပြူးနေတဲ့တောအုပ်ကြီးဒေါန်တန်ကိုထည့်ပြီးတော့ပြောထားတဲ့ဟာနော်ဆင်ဩတန်တို့ဒေါန်တန်တို့တောထဲမှာရှိတဲ့အတန်လေးပေါ့ဒေါန်တွေပျော်မြူးပြီးတော့တွန်ကျူးတဲ့နေရာဖြစ်တဲ့တောင်ကြီးတွေဒေါ်ကြီးတွေဟာသူ့စိတ်နှလုံးကိုရှင်ပြုံး
ရှင်ပြုံးစီပါတယ်လို့ရှင်မကတ္တဝါကဒီလိုပြောတယ်ပြောပြီးတဲ့အခါမှာအလံစာယိတုကမ္မတ္တပဟိတတ္တမေတ္တောအလံမေအတ္တကမ္မတ္တပဟိတတ္တဘိက္ခုနောကမ္မထာလုကိုအထုံးပြီးတော့ကမ္မထာအာယုန်နဲ့နေကိုယ်စိတ်ထဲမှာကမ္မထာကလွဲလို့တခြားဟာစိတ်မဝင်စားဘူးเนาะစိတ်မဝင်စားဘဲနဲ့နေတဲ့ ကိုကျိုးစီးပွားကိုကိုကျိုးစားနေတဲ့ပုဂ္ဂိုလ်တရားဓမ္မဖြင့်ပြောင်းမွေးနေတဲ့ပုဂ္ဂိုလ်တွေအတွက်တောတဲ့တောင်တဲ့ဟာသူ့တောင်ဟာလုံလောက်တဲ့အတိုင်းသာရှိပါတယ်တဲ့အလံမီယောဂကမ္မတာဘေကင်းရံကွာအတွေ့တာတွေမရှိတဲ့ပဟိတတ္တတာဒါရီနောအလုံးနိဗ္ဗာန်ကိုသာဥတီခြင်းနဲ့နေတဲ့စိတ်နှလုံးပြောင်းလဲမှုမရှိတဲ့ငါတို့အဖို့ကတော့တောတောင်တွေဟာကျဉ်းတ်ဆရာပါတဲ့ ဥမ္မာပုပ္ဖေနသမနာခခေနာဝဘတာတိတာသာတိတာနာနာဓိသကနာကေနာတေသေလာရမယန္တိမံဥမ္မာပုပ္ဖေနတောင်ကြီးတွေဟာတကယ်ကိုအရွက်တွေစိမ့်စုပ်ပြီးညှိုးနေတဲ့အခါကျတော့ဒီဥမ္မာပုပ္ဖာဆိုတဲ့နန့်ချက်ပင်ရဲ့အပွင့်မျိုးအဲ့ဒီလိုအပွင့်မျိုး စိမ့်ညို့နေတဲ့အပွင့်နေရဲ့ရောင်ချီအယောင်မျိုးတွေလွန်ဖုံးပြီးတော့ကောင်းကင်မှာတိမ်တဲ့ကြီးတွေလွန်မှုပြီးတော့နေလို့နာနာဓိသကနာကိဏငှက်အမျိုးမျိုးတွေပျော်မျိုးရာဖြစ်တဲ့တောတွေတောင်တွေဟာသူ့အဖို့မှာပျော်မျိုးစေတတ်တဲ့အရာတွေပဲဖြစ်ပါတယ်ကျဉ်တ်စေတဲ့အရာတွေပဲဖြစ်ပါတယ်အနာကိဏဂဟတိဟိ အိမိခတံကနိတိဝိတာနာနာဇိနာကနာကိနာတေတိလာရမယန္တိမံအနာကိနာဂဟတိလူသားတွေမလာရောက်တဲ့နေရာလူတွေဆိုတာလူတွေလာရင်အန္တရာယ်ပေါ်တယ်တူတယ်ကြာတာဟုတ်တယ်လူတွေလာရင်တော့တော်တွေထဲမှာလူတွေရောက်လာပြီဆိုလို့ရှိရင်မဟုတ်တာလုထာများတော့ဆင်းနေလည်းမနေနိုင်ဘူးကြောတော့ကောင်းနေတာဂုံပြေကုန်ညာနောက်ပိုင်းကြာတော့เนาะ အဲကြောင့်မို့ဒီအနာကိဏဂဟတိအရင်ဒီထောင်လူပေါ်မှာနေတဲ့လူသားတွေလာရောက်ခြင်းမရှိဘူးမိဂတန်ကနေတိဝိတာတောကောင်နေတာကောင်နေတာနေထိုင်ရတဲ့နာနာထိစကနာကိဏငှက်မျိုးစုံပျော်မျိုးကြတဲ့ဒီတောတွေတောင်းနေဟာသူ့ရဲ့စိတ်နှလုံးကိုပျော်မျိုးစေနိုင်ပါတယ်တဲ့ ဣသောတကဗုဒ္ဓတိလာဂောနင်္ဂုလမိခာယုတာအံဘုဒေဝလာသင်္ဆန္နာတေတိလာရမယန္တိမှာတောင်းနေတောတွေမှာစိန်ဆန်းရေတွေကလည်းရှိတယ်ဒါမို့အလွန်ကြီးပြီးတော့ကြောက်တောင်ကြားတွေကစီစင်းနေတယ်စိန်ဆန်းရေတွေနဲ့ထိုးစိန်ဆန်းရေတွေအနီးမှာတပင်ကနေတပင်ခုန်ကူးနေကြတယ်မြောက်ညူကြီးတွေတို့အံဘုဒေဝလာသင်္ဆန္နာရေတွေမှာလဲ ဒီရေမောညင်းမောသေးတွေဖုံးလွှမ်းပြီးတော့အမတန်လှပါတဲ့ရေအိုင်ကြီးတွေရှိတယ်တောတွေတောင်းနေဟာသူ့စိတ်ကိုပျော်မွေ့စေပါတယ်တဲ့အဲ့တော့သူတောထဲမှာဘာကြောင့်နေတယ်ဆိုတာတောရဲ့အလှပါကိုတတိထားရတယ်ပေါ့တရားနဲ့တင်ပျော်မွေ့တာမဟုတ်ဘူးတရားအတွက်အထောက်အကူပြုတဲ့တောတောင်းနေရဲ့အလှပါကိုတတိထားမိတယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ပြနေတာဖြစ်တယ်ပေါ့ နာပင်စင်ကိကေနဒုရိယေနရတိမေဟောတိတာရိတိယထာဧကကစေတသသမ္မာဓမ္မဝိပဒတောစိတ်နှလုံးငြိမ်းချမ်းပြီးတော့အာယုန်တစ်ခုတည်းကိုဒီစူးစိုက်ပြီးတော့နေတဲ့တရားဓမ္မကိုဝိပဒနာဉာဏ်ဖြင့်ရှုမြင်သုံးသပ်နေတဲ့သူ့အဖို့တဲ့မြို့ရဲရွာတွေကတိမုတ်တဲ့ အင်္ဂါ၅ပါးနဲ့ပြည့်စုံတဲ့ဒုရိယသံဆိုတာသူ့အတွက်ပျော်စရာမဟုတ်ဘူး။နာကြီးတယ်စိတ်ပြည့်စရာကောင်းတယ်ဆိုတဲ့ဟာတွေပဲเนาะ။အခုခေတ်ဒုရိယတွေမှာတိမ်ကြောင်းတိမ်ကြောင်းနဲ့ရင်ထဲမှာဒုံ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 တွေကများရတယ်လေ။အဲ့တော့တာနာပြောင်းဝင်ဖြစ်ဘူးတဲ့ဒါတွေကရတိမေဟောတိတာရိတိပဲတော့မှဒီလိုဆူညံတဲ့အတန်တွေကသူ့စိတ်နှလုံးကိုပျော်မွေ့စေမှာမဟုတ်ဘူးတဲ့။ တော့တတိုင်းတိုင်းဒီ stage show တွေတို့
လောစပီကာဖွင့်တဲ့အတန်းလေးတို့ဒီလိုဆူညံတဲ့နေဟာသူ့အတွက်ဘလို့မှနှစ်သက်စရာမရှိဘူးဆိုရင်အဲ့လိုတိတ်ဆိတ်ငြိမ်သက်တဲ့တောမှသူပြောမွေးခြင်းရဲ့အကြောင်းကိုကြာကြာနာနာရှင်မကသဘာမတ္တရာအနေနဲ့ရှင်းပြသွားတာပဲဖြစ်တယ်ပေါ့ရှင်မကသဘာမထေရမတ္တရာအနေနဲ့ရှင်းပြသွားတဲ့အထက်မှာယန္တာပုဂ္ဂိုလ်ရဲ့စိတ်နေသဘောထားတွေနော်အလှပနဲ့ပတ်သက်တဲ့ယန္တာပုဂ္ဂိုလ်ရဲ့ခံစား
ဒီကြီးညိုကြတဲ့ဖြင့်အော်ယဟန္တာဆိုတာဒီလိုပါလားလို့သိရှိနိုင်ကြတာဖြစ်ပါတယ်။ဒါကြောင့်တရားချက်ခင်သူတော်ရှင်ပြိဿဘောင်းတို့ရှင်မဂ္ဂသဗ္ဗမထေရရဲ့မတ္တရာစကားကမှတ်သားเสียများကိုနိုင်ယူမှတ်သားပြီးလူစိတ်ရဲ့စံကျင်မှုတွေဒီတရားဓမ္မရဲ့အစွမ်းထက်မှုတွေကိုသိရှိကြီးညိုကြပြီးမိမိတို့ကိုယ်တိုင်တနေ့ ရှင်မဂ္ဂသဗ္ဗတို့မျက်မှောက်ပြုသွားတဲ့တရားဓမ္မမျိုးကိုမျက်မှောက်ပြုနိုင်မယ်ဆိုရင်ဒီလိုအမြင်မျိုးတွေနဲ့တွေ့ဆုံရမှာဖြစ်တယ်ဒီအမြင်မျိုးတွေရရှိကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီအတူယူအားကြတာတရားဓမ္မအသိတွေကိုသိအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်သတ္တဝါများစွာသတ္တဝါများစွာပြည့်ရန်ကွာချမ်းသာကြပါစေသတ္တဝါများစွာပြည့်ရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါးဖြံ ရင်ကြံကြပါစေရင်ကြံကြပါစေသေရှိဇမ္မာသေရှိဇမ္မာစေချမ်းသာစေချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေသေရှိဇမ္မာသေရှိဇမ္မာစေချမ်းသာစေချမ်းသာလူရဆန္ဒပြေပါစေ ဩလန္တသုခပင်ကစ္စမေတ္တာပုန်နေဣန္ဒုသင်္ကမမနောတရတိသဗ္ဗေတံဘဝယံဒုသူကနကမေတ္တာပုန်နေဣန္ဒုသင်္ကမစုပေါင်းပို့အမေတ္တာတဟုရောင်မြူပဝင်းဝေလမင်းနေရောင်ရှင်ရှေယုံပေါင်းစုံရခြင်းကြောင့်သဗ္ဗေတံကျင့်မဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့ မနောတရတိမြမြဖြူစင်အေကြည်လင်းသည့်ရေစင်ပြည့်တင်းစိန်နှလုံးတည်ဟုသောရေအိုင်ကြီးအတွင်း၌သုခပင်ကသာစင်ထာဝရအမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟုသောကုမုဒ္ဒရာကြာပါနုသည်ဖုံးလန်းတော်ဝန္တာရှင်မြူဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ညကုန်သည်ဖြစ်၍သူကနကလျောလီတဲ့ရောရှက်သင်ပြန်ပြီးတည်းဟုသောယနန်တို့သည် ယနေ့ညစင်ရင်ကျင်းပပြုလိုအပ်သည့်အထူးဓမ္မသဘင်တရားဝင်နှင့်ဆက်လင်း၍လူတန်းမှုကိစ္စများဆောင်ရွက်ကြရန်ဖြစ်ပါသည်ဆရာတော်ဖျာကြီးထံအဆက်စွာလူတန်းနိုင်ရန်အတွက်ဆရာတော်ဖျာကြီးကပိယကာရကအဖြစ်ဥလဘောကဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားအပ်ပါသည် ဒီနေ့ညတရားလူရှင်များဖြစ်ကြပါသောနှစ်ဖက်မိဘများအာမူထား၍ရန်ကုန်မြို့နေဦးတည်အောင်မြင့်ဒေါ်မူမူအောင်မိသားစုနှင့်မန္တလေးမြို့နေဦးဝင်းတန့်ဒေါ်မြတ်မြတ်တန်းမိသားစုတို့မှဆရာတော်ဘုရားကြီးထံတင်ငန်းနှင့်ဓမ္မဘူဇာ30ဆက်ကလူရန်ပေးရန်ဖြစ်ပါသည်။
ရှင်ညာတရားလူရှင်များဖြစ်ကြသည့်အလူရှင်များကကျောင်းနိုင်တွင်သတင်းသုံးတော်မူသောတန်ဃာတော်ရှင်မြတ်များတာမဏေများနှင့်သီလရှင်90တပါးတို့အားတပါးလျင်နဝကမ္မအလူတော်ငွေ1000လုံးနှင့်ကိုသိန်း1000ဆက်ကလူရန်ကြပါれတာဓုအနုမောဒနာခေါ်ဆိုကြပါခင်ဗျာ Salabi, Yangon Myo ni Wu Yi Tan, Tho E Myin Tami, Man Myo Tain Yi Tan Mi Da Su Ru Ma Na Wa Ka Ma Lu Rong Wei Ta Tei, Pha Gen U So Myin Mi Gen, Tho Me Tain No A Yi Su Yue, Tami, Man E Mo Mi Da Su Ru Ma Na Wa Ka Ma Nga Dao, U Mo Zo Wen, Tho Wa Wa Han Mi Da Su Ru Ma Na Wa Ka Ma Tong Tong No A, Su Pong Bi Wu Yi Tan, Tho E Myin No Ma Lu Ran Be Yan Phit Ba De. Salabi, Tadana Migeni, Duruma Dengi, Doma, Ute Taiwe, Aung Tadana Biu, Yogi Mia, Puema, Nawak, Gama, Lurong with the day, Migeni, Dokinle, Kunasa, Kunanipi, Mwini, Madea Pie, Demi Pietu, Doi, Tuima, Sumo, I, Kamadanjang, Salo, Yandue, Alurong with Nada, Yango Muni, Udang Lui, Donunu Yimi, Dazuruma, Nawak, Gama, Nadaone, Janina, Diana Pieta Boundro Gondo E, Amia, Bonsu, Lurangui, Dong Ding, Dong Dong Jadu Ah, Amya Kuza, Aung Dadanabhyu Yogi Mya Apwema, Luran Biyan Phipare. ကျေးဇူးရှင်ဆရာတော်ဘုရားယနေ့ညလူတိုင်းရပါသောကောင်းမှုအဆုတရုအတွေ့တရားလူရှင်များနှင့်တကွာတရားနာပိဋကပေါင်းသူတော်ကောင်းတို့နှင့်အတူသုံးဆက်တပုံးကျင်လေကုန်သောလူနှက်မြမဝေနိယတတဝအပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်အလို့ငါရေဆက်တွန်းချဝေမြလိုကြသည်ဖြစ်ပါ၍ရေဆက်ချတရားဟောကြားခြင်းမြင့်တော်မူပါယံခြေတော်အဆုံးဥခ၍ယုတ်တိစွာလျှောက်ထားအပ်ပါသည်ဘုရား อาลุสุจะอศีเพยอศีเพยญาณวิโดรุติญาณวิโดรุติธรรมอติญญธรรมอติญญยาสีมาตาลินยาสีมาตาลินนิพพานฉันตาโกนิพพานฉันตาโกยะหมอบอยู่ในบาตอจ่องนิพพานฉันตาโกจ่องธรรมอติญญธรรมอติญญยาสีเสยยาสีเสยยาจิตัญญะเลย ธรรมะตะเวธรรมะตะเวชินจินปาชินจินปาอุโลจะ၍อุโลจะ၍ธรรมดาทานธรรมดาทานธรรมดาทานพระอรุโรโกพระอรุโรโกเตลุจะบาโกอิเตลุจะบาโกอิพระอรุญญะโกพระอรุญญะโกยุติเลเมสวาสุเมสวามัมมัตตาตา อายุธาเลยอายุธาเลยอาจาจะบากุอิอาจาจะบากุอิเตยารอญญะกุตัตตะวะวุฑฑุสุสุรุภิญสุสุรุภิญปุโลจะบากุอิปุโลจะบากุอิยะนี้ยะคุยะนี้ยะคุอาทุปิโลจายะโตอาทุปิโลจายะโตเตยาหอยะจิน ธรรมเทศนาธรรมเทศนาเตยานายะจินเตยานายะจินธรรมตวนาธรรมตวนาเตยาโดโกเตยาโดโกปิลุยะจินปิลุยะจินธรรมดานาธรรมดานาเตยาโดโกปูโญยะจินปูโญยะจินธรรมปูจาธรรมปูจากุโตเสรณา ชาญญาโตติชาญญาโตติทุกขขันติทุกขขันติชุญญิยามะชุญญิยามะยะนิพพานิยะนิพพานิ
chajang thaupan Phipa zeta Shimpaya Ikamui Apobagako Ami apha Apo apha Theravada Mahasari Kavadu Kavada Dunabhyama Tadva Mhyadu'a Mya Mya Vihna Bhagoi Kudu Amya Kodi Yaja Kodi Pshive Kusai Nipsha Chanda Jati Shija Vase Kondari Kidiga, you go bawa, Abi Wadana, Dileda, Nisan, Woda, Pesai, no Sada, Roda, Ma Wodandi, are you no to Cambalan?